အရန်စိတ်ပူနေကြမယ့်အစား COVID-19 ကိုမိမိကစားတောက်ခွေကြရအောင်လက်ကိုခဏခဏစေးပါလူစုလူဝေးချောင်ရှားပါနာစိတ်ချောင်ဆိုရင်အိုးထားပါကိုချောင်ကိုဆက်သွာမာတာလုံးဝလုံးဝမကောင်းပါမိမိကစားကာခွေပါမျက်လုံးနှောင်းနဲ့မျက်နှာဇယရဲ့ဟိုးအဝေးမှာလက်ကိုငိမ့်ငိမ့်ထားပါကိုကိုပူဆက်သွားမာတာလုံးဝလုံးဝမကောင်းပါ COVID-19 ဟာတကယ်ကြောက်အာလက်ဆေးပါအာလုံးအာလုံးအာလုံးလက်ဆေးပါဒီလိုဒီလိုဒီကိုထားပါWash your hands, let's fight together, go away, Corona. Stay inside, avoid the crowd, this is not forever. Let's be stronger, wipe your tears, and let's rebuild a better world. Go away from every place, go away, Corona.ပြေဝါစားစားပါစားပါကောင်းစွာအိတ်ဆက်လို့နားပါနားပါလူများတဲ့နေရသွားတာလာတာဖြစ်နိုင်မလို့ပါနဲ့ရှောင်ကျင်ထားပါမိမိကစကားခွေထား COVID-19 ရဲ့အင်ဂျီက MOH အားလုံးမင်္ဂလာပါ online ကိုကြည့်နေတဲ့ဒီမှာ online ရှိရဲ့ပြည်သက်တွေအကုန်လုံးရောဒီကျွန်တော်မိတ်ဆွေတွေအကုန်လုံးရောအားလုံးမင်္ဂလာပါလို့ကျွန်တော်ဒီကနေနှုတ်ဆက်ပါတယ်အာညီလေးလည်းမင်္ဂလာပါခင်ဗျဟုတ်မင်္ဂလာပါဆရာအဲ့တော့ပထမဆုံးအနေနဲ့အညီရဲ့နာမည်ရဲ့ကိုယ့်ရဲ့ဉာဏ်ပညာလှူရှားမှုလေးပြောပြပေးပါအောင်ဒီမှာ online မှာရှိနေသူတွေအားလုံးသိကြအောင်ဟုတ် Okay အားလုံးမင်္ဂလာပါဟောကျွန်တော်နာမည်အောင်မျိုးစောပါလို့ကျွန်တော်အခုတော့ကျွန်တော်ဒီအချင်းဇလန်းလေးရိုက်နေပေါ့ဉာဏ်ပညာလှူရှားမှုတော့ဇလန်းလေးရိုက်ပြီးတယ်ပေါ့ဒီပညာပေးလေးပေါ့ message ကိုပေးရတာလည်းဖြစ်ပါရဲ့အာကျေးဇူးတင်ပါတယ်ညီအာကျွန်တော်ဟိုကြည့်တာပေါ့နော်ညီရဲ့ video တွေတော်တော်များကိုကျွန်တော်ကြည့်ပြတယ်အာကြည့်ပြတယ်ဆိုတော့အခုနောက်ပိုင်းမှာလည်း line ပေါ်မှာညီရဲ့ video တွေတိတ်မတွေ့သလိုပဲဟုတ်လားမသိဘူးဟုတ်ပါရဲ့ဟုတ်ပါရဲ့ဗျာကျွန်တော် video တွေကတော့တိတ်မတွေ့ဖြစ်ဘာလို့ဆိုတော့ဒီ COVID-19 ကြောင့်လေကျွန်တော်ဒီမှာအိမ်မှာ stay home နေရတဲ့အတွက်ကြောင့်ကျွန်တော်တို့ video တွေကျွန်တော်ဇလန်းကိုဦးစားပေးရတာဆိုတော့လေအဲ stay home နေရမလို့ဒီမှာကျွန်တော် COVID-19 ကြောင့်ဒီမှာအပြင်ထွက်ပြီးရိုက်ဖို့အဆင်မပြေဘူးလေမပြေတော့ကျွန်တော်ဒီမှာဇလန်းနေတိတ်မရိုက်ဘူးလို့ဗျာအားကြောင့်လို့ပါဗျာဩဟုတ်ပြီဟုတ်ပြီ။အားကြောင့်မကျွန်တော်လည်းတိတ်မတွေ့ဖြစ်တာပေါ့နော်။အဲ့တော့ပထမဆုံးအနေနဲ့အာကျွန်တော်သိကျင်တာပေါ့နော်။သိကျင်တာဆိုတာအာဒီ online ကိုကြည့်နေတဲ့သူတွေအားလုံးလည်းသိကျင်နေမိကွန်းဖြစ်ပါလိမ့်မယ်။အဲ့ဒါကလေဒီလှူရှားမှုပေါ့နော်။ဒီအနုပညာလှူရှားမှု online ပေါ်ကနေကိုဒီဗီဒီယိုလေးရိုက်ဖို့အာဒီအလုပ်ကိုကိုဝါသနာပါပြီးတော့ထဲထဲဝင်ဝင်လှုပ်လာလေ။နှစ်ပေါင်းဘယ်လောက်ရှိပြီလဲ။ကိုဘယ်တော့ဆက်လှုပ်ခဲ့ရလဲ။ဝါသနာကဘယ်တော့ကနေဆက်ပြီးတော့ပါခဲ့ရလဲ။အဲ့ဒါလေးချက်ပြောပြပါဦး။ဝါသနာကတော့ကျွန်တော်ငငယ်လေးကနေတော့ဝါသနာငငယ်လေးကနေဝါသနာပါလာတိကျဆောင်ပြောဖြစ်ချင်တာ။ကျွန်တော်ဘယ်ကနေဆက်လုပ်ပြီလဲဆိုတော့ကျွန်တော်2015ကနေဆက်လုပ်ပြီလေဗျာ။2015မှာဆက်လုပ်ပြီတော့အခုဆို2020ဆိုတော့ကျွန်တော်9နှစ်လောက်လို့ရှိပြီဗျာ။ဩဒါဆိုရင်လှုပ်လာတဲ့အချိန်ကာလက9နှစ်ကျော်လောက်ရှိပြီနော်။2015ဆိုတော့အာတော်တော်လေးကြာခဲ့ပြီဗျာနော်။ကျွန်တော် Facebook တွေဆိုရင်2019လောက်မှလူတော်တော်များဟို awareness ဖြစ်တယ်အဲတုံးလာကြတယ်ပေါ့နော်အခုနောက်ပိုင်းမှာတော့အများကြီးတုံးလာကြတယ်2015ဆိုတော့စောစောပဲပေါ့နော်ဟုတ်တယ်ဗျာအဲ့တော့ကျွန်တော်လက်တည်ပါတော့တိတ်မရဘူးဗျာကြည့်ရတယ်လည်းတိတ်မရှိဘူးဟုတ်ကဲ့အဲ့တော့ကျွန်တော်သိကျင်တာပေါ့နော်အဲ့ကိုခုနပြောတဲ့9နှစ်တာကာလအတွင်းမှာကိုအခုစပြီးလှုပ်လိုက်တဲ့အချိန်ကနေစပြီးတော့အစမှလည်းကိုမှအခက်အခဲတွေအများကြီးရှိနိုင်တယ်လေအဲကိုဘယ်လိုအခက်အခဲတွေရှိလဲနောက်တစ်ခုကကိုပဝင်းကျင်ရတော့ကိုမိပအဲကိုတငယ်ချင်းတွေကကိုဟိုတိုက်ခိုက်တာလားဒါမှမဟုတ်အားပေးလားအဲကိုဘယ်လိုမျိုးခံစားချက်တွေဘယ်လိုမျိုးခံယူချက်တွေနဲ့ဒီလုပ်ငန်းကိုရှေ့ဆက်ခဲ့လဲဆိုတာလဲပြောပြပေးပါဦးညီလေးโอเคတော့ကျွန်တော်တို့အနေနဲ့ကြာဒီကျွန်တော်မိပကဒါလေးလောက်တော့ကျွန်တော်မိပလည်းကျွန်တော် online ကောင်းအောင်မသုံးတယ်ဘူးလေဒါလေးလုပ်မယ်လည်းမသိဘူးလေကျွန်တော်ဒီတိုင်းတငယ်ချင်းတွေစုပြီးကျွန်တော်လောက်ကြည့်လိုက်တယ်လောက်ကြည့်တဲ့အချိန်မှာကျွန်တော်ဝါနာပါလေးလောက်ကြည့်တဲ့အချိန်မှာသူအနေစုကအားပေးကြတယ်အားပေးကြတဲ့အတွက်ကြောင့်ကျွန်တော်ထပ်လုပ်တယ်ထပ်လုပ်ဒါပေမဲ့ကျွန်တော်တို့ချစ်တဲ့လူရှိတယ်လို့မုန်းတဲ့လူတွေရှိရောလေကျွန်တော်တို့ဝေဖန်တဲ့လူတွေရှိတယ်တိုက်ခိုက်တဲ့လူတွေရှိတယ်အဲဒါကြောင့်အဲကျွန်တော်တို့ပုံဝင်ကြရတယ်ကျွန်တော်တို့လူထားချက်ချက်ကျွန်တော်တို့တိုက်ခိုက်တယ်ပေါ့ဗျာကျွန်တော်တို့စိတ်ညစ်သွားအောင်ပြင်မထပ်မလုပ်ချင်အောင်ပြင်တွန်းအားရလို့ပေးကြတာပေါ့အဲ့လိုမျိုးလည်းရှိတယ်အခက်ခဲတယ်တော့အများကြီးပဲကျွန်တော်ဒီကြားထဲမှာကြိုးစားခဲ့ရတယ်ဗျာအဲ့တော့အဲ့လိုမျိုးကိုယ်ကိုတိုက်ခိုက်ခဲ့တာလို့နောက်တစ်ခုကကိုယ့်ကိုအဲဆက်မလုပ်အောင်လို့လုပ်တဲ့
အခြေအနေတွေမှာလေကိုဘယ်လိုမျိုးခွန်အားတွေထည့်ပြီးတော့ရှေ့ကိုဆက်ခဲ့တယ်အဲဘယ်ဟာကိုပဲအာရုံစူးစိုက်ပြီးတော့ကိုကရှေ့ကိုဆက်ခဲ့တယ်အဲ့ဒါလေးတစ်ချက်ပြောပြပါဦးကျွန်တော်ဘယ်ဟာကိုပဲအာရုံစူးကိုလုပ်တဲ့အရာတစ်ခုပဲကျွန်တော်အာရုံစူးစိုက်တယ်ဗျာကျွန်တော်အလုပ်တစ်ခုလုပ်ပြီးကျွန်တော်ခေါင်းထဲမှာကျွန်တော်အလုပ်ပဲကျွန်တော်ရှိရဲဟဲ့ဘယ်သူတွေဘာလို့ပဲကျွန်တော်လုပ်ဆရာရှိရတော့ကျွန်တော်လုပ်ပါမှာလေကျွန်တော်လုပ်ဆရာရှိရတော့ကျွန်တော်လုပ်တာပဲဘာလို့လဲကျွန်တော်အပြည့်တွေလည်းတူတူရှိတယ်ရှိတယ်သူတို့အတွက်ကျွန်တော်လုပ်တာကျွန်တော်ကိုမုန်းတဲ့သူပဲလုံးမလို့ကျွန်တော်ကိုချစ်တဲ့သူပဲကျွန်တော်ရွှေ့ချပြီးတော့လုပ်တာ။ဒါလည်းဆိုကျွန်တော်ကိုချစ်တဲ့သူတွေတော့ကျွန်တော်အချိန်ပေးပါမယ်။အားကြောင့်ကျွန်တော်အဲ့လိုမျိုးစိတ်ကြီးထားပြီးဆက်လုပ်နေပါလေအခုချိန်။ဩဒါဆိုရင်တစ်ဖက်မှာမင်းနောက်ထပ်တစ်ခုပါဗောနတစ်ဖက်မှာကိုယ့်ကိုခုနလိုမုန်းတဲ့သူတွေမဟုတ်ဘဲနဲ့ကိုယ့်ကိုအားပေးတဲ့သူကိုယ့်သဘောကျတဲ့သူတွေရဲ့အားပေးတဲ့စကားသံတွေနောက်တစ်ခုအားပေးတဲ့ဟိုကိုယ့်ကိုစကားလာပြောတာတို့ message ကနေလာပြောတာတို့မျိုးတွေတွေ့ရတဲ့အချိန်ကြာတော့ကိုယ်ဘယ်လိုမျိုးခံစားမှုမျိုးဖြစ်လဲ။ဘယ်ဆိုတော့ကျွန်တော်တို့လုပ်လိုက်တဲ့ကျွန်တော်ဖန်တီးလိုက်တဲ့ဗီဒီယိုတစ်ပုဒ်ကသူတို့အတွက်တိုက်ညက်သက်သွားရပြီသူတို့တိုက်ဆိုင်နေပြီသူတို့အတွက်အဲ့လိုခွန်အားဖြစ်သွားရပြီအဲ့လိုမျိုးသူတို့ကအားပေးရတယ်အဲ့လိုမျိုးကကျေးဇူးတင်ပါတယ်လာလို့ကကျွန်တော်ဒါဒါကျွန်တော်ဒီတစ်ပုဒ်လုပ်ပြီးတော့တစ်ပုဒ်ထပ်လုပ်မယ်အဲ့လိုမျိုးလုပ်ကျွန်တော်ထပ်ပြီးတွေ့ရတွေ့ပြီးကျွန်တော်အဲ့လိုမျိုးပြောရပေါ့သူတို့လာပြီးတဲ့ခါရောလေ။အရန်ကောင်းတယ်ပေါ့နော်โอเคအဲ့တော့အခုကျွန်တော်ဟိုဒီညီလေးရဲ့အနုပညာလှူရှားမှုနဲ့မဆိုင်တဲ့မိကွန်းတစ်ခုမေးမယ်ပေါ့နော်အဲ့ဒါကကျွန်တော်တို့အခုလိုကာလမှာပေါ့နော်ဒီကာလမှာတော်တော်များများရောအိမ်ထဲမှာပဲနေရတယ်ပေါ့နော်ညီလေးအိမ်ထဲမှာပဲနေရတယ်ကျွန်တော်တို့လည်းအိမ်ထဲမှာပဲနေရတယ်အကုန်လုံးကအိမ်ထဲမှာပဲနေရတယ်အဲ့တော့အိမ်ထဲမှာမနေခင်ဒီကာလရဲ့ဒီ COVID-19 မဖြစ်ခင်ကျွန်တော်တို့အားလုံးဒီအပြင်ကိုသွားကြလာကြတယ်ကိုယ့်အလုပ်တွေကိုလုပ်ကြတယ်အဲ့လိုမျိုးလုပ်နေရတယ်ရုပ်တရက်ကြီးအိမ်ထဲမှာနေလိုက်ရတဲ့အပေါ်မှာကိုယ့်ရဲ့ခံစားမှုကဘယ်လိုရှိလဲတကယ်လို့အိမ်ထဲမှာနေလာတာကြာလာတဲ့ကိုယ့်အတွက်ရောအခက်အခဲတွေဖြစ်လာတာအာစိတ်ညစ်တာရှိလားအဲ့ဒါတွေဘာကြီးဖြစ်မလဲအဲ့ဒါလေးပြောပြပေးပါဦးကျွန်တော်တို့အခက်အခဲကတော့ကျွန်တော်ကအပေါင်းအသင်းမဲ့တဲ့လူတစ်ယောက်ဆိုတော့ကျွန်တော်အထီးကျန်တာအစားပဲအထီးကျန်တာကကျွန်တော်တို့အခက်အခဲဖြစ်တယ်ဒီကျွန်တော်အပြင်ကနားတိုင်းရှောက်လေထွက်ဖွက်လိုက်တယ်ကျွန်တော်လူငယ်ဖြစ်တော့လေအပြင်ဒီပိုင်းလေထွက်လိုက်တယ်ဒီလိုကြီးဖြစ်တဲ့အချိန်မှာကျွန်တော်တို့ဒီမှာstay home ကာလဆိုတော့ဒီမှာအိမ်မှာပဲကျွန်တော်တို့ပြောတာအချင်းချခံထားရတယ်ပေါ့အဲ့လိုမျိုးကျွန်တော်တို့ခံထားရတယ်ပေါ့အဲ့လိုဘယ်မှလည်းမသွားရဘာမှလည်းပြင်မလားအပြင်ထွက်မယ်ဆိုတော့ကျွန်တော် mask တက်ကြည့်ရတယ်ပြောရဲဆိုတော့အားကြောင့်ကျွန်တော်တို့ဒီမှာစိတ်ခံလာကြတော့ကျွန်တော်မုန်းချက်တယ်ပေါ့မုန်းချက်ပြီးကျွန်တော်တို့ပဲအခက်ခဲဖြစ်တာပေါ့ဒါပေမဲ့အခုအားတာသွားကြကျွန်တော်အားအားမအိမ်ကပ်ပြီး stay home လိုက်တဲ့အချိန်မှာကျွန်တော်အားရည်နေနေကြီးကောင်းလာတယ်နည်းနည်းလက်သွားရဖွေးတယ်အဲ့ဒါလေးရှိပါတယ်ဒါအစိုးရရဲ့အကောင့်တစ်ခုဖြစ်လာတာပေါ့နော်။ဒါလည်းရန်ကောင်းပါတယ်ကြီး။အဲ့တော့ဟုတ်ကဲ့။အဲ့တော့ကျွန်တော်တို့အခုလိုမျိုးအဲညီပြောတဲ့အနေအမှာမှာမော်တီဗီယာကိုယ့်ရဲ့စိတ်မွန်းချက်မှုတွေကတော့ဒါရရောရှိတယ်။လုပ်ငန်းတဘောရောကိုယ့်အတွက်ဟိုလုပ်ငန်းအခက်ခဲတွေရောရှိလား။မာအခုလုပ်မယ်ဆိုတဲ့ဟာမျိုးတွေရွှေ့လိုက်ရတာမျိုးဒါမှမဟုတ်ဒီလိုမျိုးကြီးတစ်လသမုန်နှစ်လလောက်ကြီးဒီလိုကြီးနေလိုက်တဲ့အချိန်မှာကိုယ့်အလုပ်တွေပြတ်သွားတာမျိုးအဲ့လိုမျိုးတွေရောရှိတာ။ရှိတာပေါ့ကျွန်တော်အလုပ်တွေရက်တော့အများကြီးပါလေဗျ။ဟုတ်အများကြီးပဲကျွန်တော်ကဇလန်းဥပပေးရတဲ့လူတွေဖြစ်တဲ့တကြောင်ကျွန်တော်ကအဲ့လိုမျိုးရိုက်ကူးရိုက်ပင်းဒါရိုက်တာကင်မရာမန်နဲ့ချိန်တဲ့အချိန်မှာဒီလိုမျိုးဖြစ်ပြီးကျွန်တော်တို့ဘယ်သူလို့မလုပ်ရအောင်ပါလဲဆိုတော့ကျွန်တော်တို့ကဒီမှာကျွန်တော်ချိန်ညာလေးတွေရှိတယ်ကျွန်တော်လက်ခံတာအလုပ်လေးတွေရှိတယ်။ချိန်ရတော့ကျွန်တော်ရိုက်ပြရမယ် MTV sponsor လေးအဲ့လိုမျိုးပေးတာရှိတယ်။အဲ့တော့တို့တော့အဲ့လိုကျွန်တော်တို့အရင်နောက်ဆက်ဖြစ်တယ်ပေါ့အခက်ခဲဖြစ်သွားတယ်ကျွန်တော်တို့စောင့်မယ်တွေလည်းအားရှိတယ်တို့တော့ကျွန်တော်ဗီဒီယိုတစ်တွေကိုထပ်မထွက်နိုင်တယ်ဆိုတော့စိတ်ကောင်းပြရပေါ့အရင်အခက်ခဲပြရပါတယ်လို့ဖြစ်သွားတဲ့ခါကျတော့ကျွန်တော်ကဒီအလုပ်တစ်ခုလေးရှိရမှာပေါ့ကျွန်တော်ကဒီတက်တက်ချောင်း personal life ပါတော့ဒီကျွန်တော်စောင့်ဝင်နေတာလေးအဲ့အလုပ်တစ်ခုရှိပါတယ်အလုပ်မှာကျွန်တော်မလုပ်ရတဲ့ကြောင့်ကျွန်တော်ဒီမှာဝင်ဝင်လည်းအခက်ခဲများကြီးဖြစ်ရပါတယ်ဒီလိုဖြစ်တာလေကျွန်တော်လည်းမဟုတ်ပါဘူးဒီတစ်ကမ္ဘာလုံးဒီပန်းဒီကိုဖြစ်ရဆိုတော့ဟုတ်မှန်ပါတယ်ညီလေးအကုန်လုံးသောလူတွေအကုန်လုံးကကိုယ့်ရဲ့လုပ်ငန်းတွေအလုပ်ပြက်ကင်ပြက်ဖြစ်ကြတယ်အားလုံးကဝင်ဝေးအားလုံးလည်းဟိုရက်တန့်သွားတယ်လို့ပြောလို့ရတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီလိုမျိုးဟိုအခက်ခဲကြာနေအကောင်းတွေကိုကျွန်တော်တို့ကရွေးချယ်ပြီးလုပ်ကြမယ်ဆိုရင်ကိုယ့်အိမ်မှာရှိနေတဲ့အချိန်တော့မှာပေါ့နော်ကိုယ့်အတွက်အကျိုးရှိစေမယ့်အရာတွေရောအခုလိုမျိုးအချိန်ကြာစွာအိမ်ထဲမှာနေရတဲ့အချိန်မှာအကျိုးရှိမယ့်အရာတွေဘာတွေလုပ်ဖြစ်လဲအကျိုးရှိမဲ့အရာတွေကြာကျွန်တော်ကြာတော့ဒီစာဖတ်တယ်ကျွန်တော်တို့ဒီတိုင်းပဲကိုဘုသူတက်ရတယ်မဲ့ဟာကြာ online နဲ့လည်းကျွန်တော်လေ့လာတယ်ကျွန်တော်မသိရမဲ့ကျွမ်းလာပြီးအဲပို့ပြီးအချိန်ပေးပြီးလေ့လာဖြစ်တယ်ပြီးတော့ကျွန်တော်မိဘနဲ့ပဲတူတူနေတဲ့အတွက်ကြောင့်မိဘကလည်းသကားကိုနားထောင်ထားတာကြာဒီချင်းမှလည်းဒီတက်လာပြီ
ကျွန်တော်ဒီဒီမှာကျွန်တော်အရင်ကတော့ကျွန်တော်ဒီ message ပေးတဲ့ဟာလေးကိုကျွန်တော်တိတ်ပညာပေး message ပေးတဲ့ဟာလေးကိုကျွန်တော်တိတ်မရိုက်ဖြစ်ဘူးပေါ့ဒါပေမဲ့အခုဒီ stay home ကာလမှာကျွန်တော်အပညာပေး message ပေးတဲ့ဟာလေးအတူလေးတော့ကျွန်တော်ရိုက်ဖြစ်ပါတယ်ဗျာဒါကျွန်တော်တို့ပေးနိုင်လို့ဒါလေးပြောရအောင်ပြောရအောင်အဲ့တော့အရင်ကောင်းတယ်အဲ့တော့ဟိုပါပေါ့ကိုယ့်အိမ်ကမိသားစုကိုအချိန်ပေးပြတယ်ကိုခုနပြောလို့ online အနေနဲ့လေ့လာကြရရှိရလေ့လာတယ်ပေါ့နော်အဲ့တော့ပြီးတော့ဒီပညာပေးအနေနဲ့ message ပေးလို့ရတဲ့အရာလေးတွေရိုက်ပြီးတော့ကိုလုပ်တယ်ဆိုတဲ့သဘောပေါ့နော်ညီလေးโอเคအဲ့တော့အရင်ကောင်းပါတယ်ကြည်အဲ့တော့နောက်တစ်ခုကဟိုကျွန်တော်သိကျင်တာနောက်တစ်ခုကပေါ့နော်ဒီလိုမျိုးအိမ်ထဲမှာနေနေတဲ့အချိန်မှာကိုယ့်ရဲ့ပိတ်သက်တင်နေပေါ့နော်အဲ့တော့ပေးတဲ့ရဲ့သဘောတရားကလည်းကို့အားပေးနေတဲ့သူတွေကဟိုအခုလိုမျိုးအိမ်ထဲမှာရှိပြီးနေရတဲ့အချိန်ဆိုပို့ပြီးတတိယကြရပါတော့နော်ဟိုကြည့်ပြတယ်ပေါ့အရင်တော့ဆိုတော့မှအလုပ်တစ်ဖက်ပါနဲ့ဗီဒီယိုတို့ဘာလို့ကြည့်ဖို့တော့အချိန်ရကြအခုကကြအားလုံးကအားနေကြတော့အကုန်လုံး line ပေါ်မှာပဲရှိနေကြတယ်ဆိုတော့ဟိုတတိထားပြီးကိုချက်တဲ့လူတွေကိုပို့ကြည့်ကြရပါတော့နော်အဲ့တော့ကိုယ့်ရဲ့ပေးသက်နဲ့ရောအဆက်အသွယ်ပြတ်တောက်မှုဖြစ်မသွားအောင်ဘယ်လိုအစီအစဉ်တွေလုပ်လို့ရှိလဲကျွန်တော်တို့ဟိုပါဆိုရင်ပြီးခဲ့တဲ့အခေါက်တည်းအနုပညာရှင်တွေနဲ့အာကျွန်တော်အင်တာဗျူးလုပ်တဲ့အချိန်ကျတော့ live နဲ့အချိန်ကျတော့တို့ကဘာလေးလုပ်လဲဆိုရင် TikTok လေးကစားတာရှိရယ်နောက်တစ်ခုကိုမိုးမိုးတို့ဆိုရင်သချင်းဆိုပြတာရှိရယ်အဲတကြံမှာပေါ့နော်သချင်းဆိုပြတာရှိရယ်ပြီးရင်တချို့ကအာဒီကိုယ့်ရဲ့ဒီ live ကိုကြည့်နေတဲ့ဒီပရိသတ်တွေတည်းကတယောက်ကိုကျွန်တော် live ပေါ်တင်ပြီးတော့ခုနောက်ပိုင်းမှာ live က2ယောက်ပြောလို့ရတာပေါ့နော်အဲ့တော့ live တင်ပြီးတော့စကားပြောတာပေါ့เนาะဒီအဲ့လိုမျိုးလေးလောက်တာလေးရှိရဲ့အဲ့တော့အမျိုးမျိုးပဲပေါ့เนาะအားလုံးဒီပြည့်တက်ကိုအချိန်မပေးနိုင်တဲ့အရင်တော့အနုပညာရှင်တွေတောင်မှမလုပ်လာလဲဆိုတော့ကို audience ကိုကိုယ့်ရဲ့ပြည့်တက်ကိုအများကြီးအချိန်ပေးပြီးတော့အကျိုးရှိအောင်လောက်လာကြတာပေါ့ညီအနေနဲ့ရောညီရဲ့ဟိုပြည့်တက်တွေကိုချစ်တဲ့ခင်တဲ့သူတွေအကုန်လုံးနဲ့ဆက်သွယ်ပြတ်မတော့အောင်ဘာတွေလုပ်ဖြစ်သေးလဲကျွန်တော်ဆက်သွယ်ပြတ်မတော့အောင်ကျွန်တော်ကအဲ့ပုံလေးတွေပုံမှန်တင်နေဗီဒီယိုလေးတွေပုံမှန်တင်နေဆိုကျွန်တော်ပြီးတော့ live တင်လို့လွှင့်နေပြီး live တင်ဆိုပိတ်တဲ့အခါပြောပြည်ပြီးရင်ကျွန်တော်ပိတ်တဲ့ကျွန်တော်ဗီဒီယိုကောလေးလည်းပြောပြည်ရင်ကျွန်တော်အဲ့ဆနဆရာပြောတော့ပြီးတော့ကျွန်တော် TikTok လေးနဲ့ကျွန်တော်အပြော်ဆော့ပေးပါဗျာ။အော်သူတို့ကအရင်ကတော့ကျွန်တော်တို့တိုက်မအားတော့အချိန်တိတ်မပေးပြည်သူတို့ဖုန်းလာခေါ်ရအောင်ကျွန်တော်ပြောပြည်ပေါ့။အဲ့သူတို့ဖုန်းခေါ်ရင်ကျွန်တော်ပြောပြည်တယ်အခုဆိုကျွန်တော်ဗီဒီယိုကောလေးနဲ့ပြောပြည်ပြီးတော့စာရင်းနဲ့ပြန်လာတယ်ပေါ့အခုအားနေပါလေ။အဲ့ဒါကိုပြပါလေအစတော့ကျွန်တော်ပြောင်းထင်ရတာပေါ့ကျွန်တော်တို့ကြာတာလေဒါပေါ့တကယ်လို့ဒါဟိုပျောက်သွားရဲဆိုရင်အားလုံးရဲ့ဟိုခံစားမှုကညော့သွားနိုင်တယ်လေကိုယ့်ဘုံမှာရှိတဲ့ခံစားမှုကအဓိကကျွန်တော်တို့စင်ဆက်မပြတ်ရှိနေပေါ့လေလူတယောက်တောင်မှဥမာဗီဒီယိုအမြဲတင်နေသူကတလားလောက်မတင်တော့ဘူးဆိုရင်တောင်မှဒီလူကိုမေ့သွားပြီးတခြားအရေးသွားကြည့်ပြတာမျိုးဖြစ်တတ်တယ်ပေါ့နော်ပြည့်တတ်တော်တော်များများပေါ့နော်ဒါကကိုယ်မုန်းလို့တော့မဟုတ်ဘူးသူကမေ့ပျောက်ဖြစ်သွားတာပေါ့နော်အဲ့တော့အားလုံးကမင်းပြမှုမရှိအောင်အမြဲတမ်းဆက်သွယ်နေမှသာဒီလူတွေရဲ့တသက်မှတ်တဲ့ချစ်ခင်မှုကိုရနိုင်တာပေါ့နော်ဒါမျိုးပေါ့နော်အဲ့တော့ကျွန်တော်တို့အနုပညာရှင်တွေဆိုအရင်တော့ကျွန်တော်တို့အရန်ကိုသဘောကျတဲ့ဥမာဟိုဒွေးတို့အနုပညာရှင်တရုတ်ဆောင်ဆိုဒွေးဆိုရင်အရန်ကိုကျွန်တော်တို့ဟိုဘယ်လိုပြောမလဲအားပေးတယ်ပေါ့နော်ဒါပေမဲ့ဒွေးဆုံးပြီးသွားတဲ့နောက်ပိုင်းမှာမရှိတော့ဘူးဆိုတော့ကျွန်တော်ဘက်မှာအားလုံးကတတိမရကြတော့ဘူးပေါ့ဒါမျိုးတွေပေါ့နော်အဲ့ဒါဘာလို့လဲဆိုတော့ဟိုအမြဲတတိယနေလို့ဆိုတော့မဖြစ်လို့ရှိတော့ဘောနော်ဘာလို့ပျောက်သွားပြီဆိုတော့အဲသူဒီအလူရဲ့စိတ်ထဲမှာယော့သွားတာဘောနော်အဲ့လိုပဲကျွန်တော်တို့ကဘာလဲဆိုတော့အမြဲတမ်းကိုယ့်ရဲ့ဒီ audience ကိုကိုယ့်ရဲ့ပြည့်တတ်တွေကိုအမြဲတမ်းထိတွေ့နေမှာသူတို့ဒီလေကိုယ်အမြဲတတိရနေအောင်ဒါမျိုးလေးပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီကျမ်းမာရေးနဲ့ပတ်သက်တဲ့အဲမေးခွန်းလေးမေးချင်တယ်ဘောနော်ကျမ်းမာရေးနဲ့ပတ်သက်တဲ့မေးခွန်းလေးဆိုတော့ကျွန်တော်တို့အခု covid-19 ကျွန်တော်တို့အရန်ကောင်းတဲ့တည်င်းကတော့ဘာလဲဆိုတော့အခုရပ်ပိုင်းနေမှာကျွန်တော်တို့ဒီထပ်တိုးလူနာတွေထပ်တိုး positive တွေ့ရတဲ့လူနာတွေမရှိသလောက်နည်းသွားပြီပေါ့နော်နည်းသွားပြီကျွန်တော်တို့ဒီရိုးရေတဖြည်းဖြည်းရောကျသွားမယ်လို့ကျွန်တော်တို့ယူဆတယ်နောက်ပိုင်းရက်သွားမယ်ကျွန်တော်တို့လှုပ်ချင်တဲ့ကျွန်တော်တို့ဟိုအားလုံးအတွက်ပျော်ရွှင်စရာကောင်းတဲ့နေ့ရက်တွေကြုံတွေ့လာမယ်လို့တော့ကျွန်တော်တို့ကယူဆတယ်အဲ့တော့ဒီတော်တွန်းလေးမှာပေါ့ဒီတော်တွန်းလေးမှာကိုယ်အနေနဲ့အနုပညာရှင်တယောက်အနေနဲ့ social influencer တယောက်အနေနဲ့ဒီအိမ်တွင်းမှာကိုယ်တိုင်နေတဲ့နေထိုင်မှုတွေနောက်မိသားစုနဲ့ပတ်သက်ပြီးတော့ယောဂနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးမဖြစ်အောင်ကာကွယ်ထိန်းသိမ်းပြီးနေထိုင်လဲတကယ်လို့မဖြစ်မနေအပြင်ကိုသွားကြရတယ်ဆိုရင်လည်းအပြင်ပြန်လာရင်ဘယ်လို view တစ်ဆိုင်နဲ့ကိုယ်အိမ်ထဲကိုပြန်ပြီးတော့ဝင်လာတဲ့အချိန်မှာဘယ်လိုတွေလုပ်လဲဆိုတာလေးအခုကြည့်နေတဲ့ live ကိုကြည့်နေတဲ့သူတွေအားလုံးဟိုတိတော့အောင်လေး
ပြောပြပေးပါဦးနည်းလေโอเคครับจนเราจนเราเองมาเนี่ยเนาะจนเราก็เอยาวุฒิมุตุจนไกลไปเพียงจนเรา15นาทีตะคาจนละกู15นาทีหมดจนนายกว่าบ่นายกว่าบ่นายกว่าตะคาจนละกูป้องเนี่ยเสียไปครับพี่จนแฮมเจนเนี่ยดิละกูจะป้องละพดจนเนี่ยได้มาครับไอ้จนเราไม่ผิดมันเนี่ยอเปลี่ยนพั่มเลยส่วนเนี่ยจนเราก็จนคันน่ะผมก็แล้วทีชาร์ลงเลยเว้ยตัวได้พี่จนแมสตัดไปเอาเนี่ยแค่ครับแมสตัดไปจนเราอ่ะพี่ก็แค่จะเปลี่ยนอะไรสักจนเลสซี้เลยအဲ့ဒီကျွန်တော်အားအကျေပဲပြန်လိုက်နေကျွန်တော်မိသားစုနဲ့တော့အဲ့တော့ပြောတော့၃ပေกว่า၆ပေกว่าပါနေပါလို့ကျွန်တော်မိသားစုနဲ့ပြန်ခဲ့တော့တိတ်နေပေါ့အဲ့တော့ဖောက်ပါပြီနေအပြင်မှာအပြင်သွားရလိုက်တိုင်းပါပဲကျွန်တော်ပြန်ခဲ့တယ်၆ပေกว่าပါလို့ကျွန်တော်ပြန်နေရတာဟုတ်လို့ပြန်တယ်ကျမရေကျွန်တော်ဒီမှာကို့အားလဲဆိုခုချိန်မှာတော့ကုသကျဲတဲ့တော့ကာကွယ်ခြင်းအပေါ်အရေးကြီးတယ်ဆိုကျွန်တော်ကျွတ်တင်ကာကွယ်တာပဲခုပေါင်းတယ်ဆိုကျွန်တော်အဲ့တော့ကျွတ်တင်ကျွန်တော်အများကာကွယ်ထားပါတယ်ဟုတ်ကဲ့ဟုတ်ကုသခြင်းနဲ့ကာဝယ်ခြင်းကတကယ်ကိုအရင်ကောင်းတဲ့အချက်ပါ။ဘာလဲဆိုတော့ကျွန်တော်တို့ကကုသဖို့အတွက်ကလည်းအခုချိန်မှာကျွန်တော်တို့ဒီယောဂကိုတတ်တာအောင်ပဲကုသလို့ရတာပေါ့နော်။ကျွန်တော်တို့ပျောက်ကင်းအောင်ဆိုတာတော်တော်လေးကိုအခုချိန်မှာဆေးဝါးနဲ့ပတ်သက်ပြီးတော့လည်းတွေးရှိချက်တွေကစူးစမ်းပြီးဖော်ထုတ်နေရပဲရှိသေးတယ်လေ။အဲ့တော့ကျွန်တော်တို့ဒီအကောင်းဆုံးကကာဝယ်ရတော့အကောင်းဆုံးပဲ။ဘာဖြစ်ဖြစ်ကျွန်တော်တို့ကာဝယ်နိုင်ခြင်းဒီအကောင်းဆုံးပဲမဖြစ်သေးတဲ့သူတွေကကာပွယ်မယ်ဖြစ်ပြီးသားသူတွေကလည်းဂရုတစိုက်နဲ့ကုသမယ်ဆိုရင်ကျွန်တော်တို့ဒီကာလရည်စည်အမြန်ဆုံးပြီးဆုံးသွားမယ်လို့တော့ကျွန်တော်ကတော့ယူဆတယ်ပေါ့နော်အဲ့ဒါလေးကတော့အရန်ကောင်းတဲ့ဒီမြန်မာလူမျိုးတွေရဲ့အရန်ကောင်းတဲ့အချက်လေးဖြစ်မယ်လို့ကျွန်တော်ယူဆပါတယ်ဟုတ်အဲ့ဒါဆိုရင်ညီနေနေဒါအိမ်မှာရှိရဲ့အခြေအနေမှာဒီလိုမျိုးယောဂနဲ့ပတ်သက်ပြီးတော့ကာကွယ်နေထိုင်မှုတွေပြောသွားတာကတော့ပြည့်စုံတယ်အရန်ကိုလည်းပြည့်စုံပါတယ်ပေါ့နော်အရန်လည်းကောင်းပါတယ်အဲ့တော့များသောအပြင်ရောအိမ်မှာပဲနေတာပေါ့နော်အပြင်ထွက်တာရောရှိတာအိမ်ပြင်ကအိမ်မှာထွက်ပြစ်ဘူးကြာကျွန်တော်အိမ်မှာပဲနေရများကျွန်တော်အပြင်ကတော့ကျွန်တော်မုံလေးဝယ်ရတယ်လို့အိမ်အတွက်ကျွန်တော်ဆန်နေစီစားနေရတယ်ဝယ်မှတော့ကျွန်တော်ထွက်ပြစ်ပါရကြာတစ်ခါဝယ်ပြီးဆိုတော့ကျွန်တော်တပတ်စာလောက်ကျွန်တော်ကြိုဝယ်ထားတယ်အားကြောင့်လို့ပါလေဟုတ်ကဲ့ဟုတ်ကဲ့ရန်ကောင်းပါတယ်ညီအဲ့တော့နောက်တစ်ခုကျွန်တော်သိချင်တာပေါ့နော်နောက်တစ်ခုအိမ်မှာနေရင်လည်းကျမ်းမာရင်လည်းပတ်သက်ပြီးရောပေါ့နော်အားကစားရပါရဲ့ပါရီလုံးဖြစ်လေအများသောအပြင်ကတော့တော်တော်များတော့တိတ်မလုံးယောက်ျားလေးတော်တော်များတော့အားကစားတိတ်မလုံးဖြစ်ကြဘူးပေါ့နော်အိမ်မှာနေနေရဆိုတော့ညီနေနေတော့အားကစားပါရီလုံးဖြစ်လေကိုဝါသနာပါရီအားကစားရပါရီရှိကျွန်တော်အားကစားကြကျွန်တော် high to ရပေါ့ high နဲ့ to ရပြီးကျွန်တော်ဝိတ်လေးမရပေါ့ဟုတ်ဝိတ်မှာကြောက်လေအစီအစဉ်ကျွန်တော်အိမ်မှာနေတော့ပါလိုက်တော့လိုက်နေတယ်ဆိုတော့အစီအစဉ်တက်လာလို့ဆိုပြီးဝါလာမှာဆိုတော့အဲ high လေးချင်ကလေးပုံမှန်လုပ်ပဲပေါ့ဟာလားကျွန်တော်ဝါနာပါရအာဂဒါရကြောင့်ဘောလုံးကန်လာရဲ့ကျွန်တော်ဂျုံဖြစ်တာရဲ့ဂျုံအာဂဒါရဲ့ဝါနာပါရပြန်ပြီးကျွန်တော်တိုက်ကန်လို့လည်းဝါနာပါရကငယ်တော့လည်းကစားဘူးလေနိဟုတ်ဟုတ်အဲ့တော့ဘောလုံးကိုဝါနာပါရဆိုတော့လေဘောလုံးနဲ့ပတ်သက်ပြီးတော့ဟိုနိုင်ငံခြားအသင်းတွေရောအားပေးတာရှိတာဘယ်အသင်းတွေအားပေးလဲဟုတ်ရင်ကျွန်တော် Real Madrid ပေါ့အဲအစီလနဲ့တို့ပါရော်နယ်ဒိုတို့ပါတော့ကျွန်တော်အားပေးပဲဟုတ် Real အားပေးတယ်ပေါ့နော်အရင်ကောက်ပါလေအဲ့တော့အာဒီအားကစားကတော့ခုနပြောတဲ့အရာတွေလုပ်တယ်တိုက်ထိုးတာတို့ပြီးရင်အာနောက်တစ်ခုကအာဘာလုပ်တာလဲညီလေးပြောသွားတာကိုမေ့သွားတယ်တိုက်ထိုးကလုပ်တယ်ပြီးရင်ဝိမားဝိသေးသေးလေးမားတာလေးလုပ်တယ်အန်တာလေးလုပ်တယ်ရန်ကောင်းတယ်ဘာဆိုတော့ကျွန်တော်တို့ကအိမ်မှာနေရင်းနဲ့ဘာမှမလုပ်ဘဲနေတာကြာသွားရင်ဘာပဲဖြစ်ဖြစ်လူတွေကဟိုဝိတက်လာနိုင်တယ်နောက်တစ်ခုကျန်းမာရေးထိခိုက်လာတယ်အဲ့တော့တစ်ခုခုလုံးမှကိုကိုကျွန်တော်တို့ကအဆင်ပြေမဲ့ဟာဖြစ်နေတာပေါ့နော်အဲ့တော့ဟုတ်ရန်ကောင်းတယ်အဲ့တော့နောက်တစ်ခုကအာကျွန်တော်သိကျင်တာလေးပေါ့နော်အသိကျင်တာဆိုတာတဲ့အခုနောက်ဟိုစူးစမ်းအားထုတ်ကြမဲ့လူငယ်တွေအတွက်ပေါ့နော်တို့သိကျင်တဲ့မိကုံးကိုကျွန်တော်မေးကျင်တယ်အဲ့ဒါလေးကဒီလိုမျိုးကိုလိုမျိုးကိုလိုမျိုးဆိုညီလေးလိုမျိုးအဲ social influencer တယောက်ဖြစ်လာအောင်ဒီပေးတဲ့တွေအားပေးပြီးတော့နေရာတစ်ခုရလာအောင်အဲလုံကင်ဖို့အတွက်ဆိုရင်ဘလို့စူးစမ်းအားထုတ်မှုတွေနဲ့လုပ်ရမယ်ဘိုင်ဘိုင်ကိုလုတ်တင်လဲဘလို့စိတ်နေတဘောသားတွေထားတင်လဲဆိုတာမျိုးလေးအခု live ကိုကြည့်နေတဲ့သူတွေအားလုံးသိတော့ပြောပြပေးပါအောင်ညီလေးဟုတ်ကျွန်တော်အခု live ကိုကြည့်နေကြတယ်ကျွန်တော်တို့ဝါသာရှင်လေးဖြစ်ချင်သိရှိတဲ့လူလေးကြောင့်ဘယ်လိုပဲအများပြုတော့ကျွန်တော်စိတ်ထားကောင်းအောင်တော့မွေးရပြန်အရင်ဆုံးစိတ်ထားလေးကောင်းအောင်ထားမယ်ပြီးရင်ကျွန်တော်တို့လုတ်ချင်တဲ့ပေါ့လုတ်ချင်တဲ့ဘယ်တော့မှအဲအမြဲစူးစမ်းပေါ့ရင်ကျိုးတော့ဘယ်တော့မှအဲပန်းနိုင်အောင်ရှေ့ထက်ပြီးတော့ပါလို့နောက်ပြန်မလှည့်နိုင်ပေါ့အဲ့လိုမျိုးကျွန်တော်ပြောချင်ပြီးကျောလာတော့ဒီအရာတစ်ခုကျွန်တော်စိတ်ထဲနေလို့ပဲကျောလာကျွန်တော်အများနဲ့လက်သုံးစားရှိတယ်အကောင်းဆုံးဆိုတာတွေပဲမ
လုပ်နေရင်အောင်မြင်မှုဆိုတာကိုနာကိုစီဖြည်းဖြည်းရောက်လာတယ်အဲ့လိုမျိုးတော့တော့ကျွန်တော်လုပ်တဲ့တလောက်ကျွန်တော်အကောင်းဆုံးနေကိုကျွန်တော်ချပြရတယ်ကျွန်တော်လုပ်တဲ့တလောက်ကိုချပြရတယ်ရဲ့ဒါကိုလူငယ်စုအပိလာရဲ့အများလက်ခံလာတယ်ပေါ့လက်ခံလာတဲ့အချိန်မှာကျွန်တော်ဆွဲမလျှော့နေပေါ့အရင်ကအဲ့လိုမျိုးအခုကျွန်တော်တို့လိုမျိုးဖြစ်ချင်းနေတယ်ဆိုတော့လည်းကျွန်တော်တို့ကဝေဖန်မှုရှိတယ်ဝေဖန်တဲ့တွေရှိတယ်တက်ခဲ့တဲ့တွေရှိတယ်ဒါတော့မကြောက်ရွံ့ပါနဲ့လို့အဲ့ဒါကိုပြောချင်ပါတယ်ဟုတ်အရင်ကောင်းပါတယ်ဒီနေရာမှာကျွန်တော်ကဒီ social influencer အတွက်ဟို social influencer ဖြစ်ချင်တဲ့သူတွေအတွက်ကိုဟိုကျွန်တော် theory လေးတစ်ခုရှိတယ်ပေါ့နော် theory လေးတစ်ခုရှိတယ်ဒါဒီအစာရကျွန်တော်ပြောပြပေါ့ theory လေးတစ်ခုရှိတယ်အဲ့ theory ကဟိုကျွန်တော်ရှင်းမှလည်းတခါပြောခဲ့ပူပါတယ်ဒီဟာလေးကိုကျွန်တော်ဒီ live မှာကျွန်တော်ဆက်ပြောမယ်ဆိုရင်ဟုတ်နံပါတ်1အနေနဲ့ကကိုလုပ်တဲ့အလုပ်ကိုကိုတကယ်လဲဝါနာပါမယ် design မမတ်လောက်ပါဒီဇိုင်းမမတ်ဆိုတာကျွန်တော်တို့ဗီဒီယိုတင်မယ်ဆိုရင်အမြဲတမ်းကျွန်တော်တို့တပတ်ကိုတစ်ခုတင်မယ်ဆိုရင်တပတ်ကိုတစ်ခုအမြဲတမ်းတင်မှာအာဒီတပတ်ကိုတင်လိုက်နှစ်ပတ်လောက်နားလိုက်တစ်လလောက်နေမှပြန်တင်လိုက်ဆိုရင်လူတွေဒီကိုယ်ကိုရှေ့မှာကျွန်တော်ပြောခဲ့လို့ပဲမှတ်မိဖို့ခက်သွားပြီကိုယ်ကိုလည်းသတိတရရှိမှာအဲ့တော့ကိုဒီအမြဲတမ်း consistent ဆိုတာပုံသေးကားချက်အနေနဲ့တသိမသိဟိုလုံနေကြအလုပ်ကိုတသက်မထဲလောက်အောင်ဒါနံပါတ်1အချက်ပါဒါ social influencer အတွက်ဒုတိယအချက်ကဒါ consistent ပြန်ဒုတိယအချက်က creative thinking ရှိရမှာ creative thinking ဆိုတာတီထွန်ဖန်တီးနိုင်တဲ့စွမ်းအားရှိရမယ်ဗီဒီယိုရိုက်တဲ့နေရာမှာသူများကို copy ကူးချလို့လည်းမရဘူးကိုယ့်ရဲ့ idea နဲ့ကိုယ့်ရဲ့အတွေ့အော်နဲ့ဇာတ်လမ်းလေးတွေ story လေးတွေ script လေးတွေကိုတကယ်ကိုကောင်းမွန်တဲ့ story လေးဖြစ်အောင်လို့ကျွန်တော်တို့တိကျစဉ်းစားလိုက်ရပါတယ်အပြင်မှာလက်တွေ့ဆန်ရမယ်အပြင်မှာဖြစ်ပျက်နေတဲ့ပုံစံမျိုးလေးတိကျစဉ်းစားပြီးတော့အဲလောက်ရမယ်အဲဒါဒုတိယအချက်တတိယအချက်ကကြတော့ကျွန်တော်တို့ဘာကိုပြောချင်လဲဆိုတော့လူတွေဒီတောင်ကုန်းပေါ်တက်တယ်လို့ပါပဲတောင်ကြီးမှာရှိတော့ကကျွန်တော်လေတိုက်တဲ့နှုံသားစီနေတယ်အပြည့်ပြည့်နဲ့တောင်ပေါ်ရောက်လာနေလေကျွန်တော်လေတိုက်တဲ့အာပြင်းလာလေအဲ့လိုပဲကျွန်တော်တို့နေရာတစ်ခုရောက်လာပြီဆိုရင်တိုက်ခိုက်တဲ့လူတွေအများများများရှိလာပါလိမ့်မယ်ကိုယ်ကိုတိုက်ခိုက်လာမယ်ကိုယ်ဟိုဒီလောက်ကိုမလောက်ချင်အောင်ပြောမဲ့လူတွေရှိပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီအပြင်ကတိုက်ခိုက်လာတဲ့ကိုပြောလာတဲ့စကားတွေကိုလစ်လျူရှုပြီးတော့ကိုလောက်ဆရာရှိရာဆက်လုပ်ဖို့လိုပါတယ်ဒါတတိယအချက်ပါနောက်ဆုံးအချက်ကကြတော့ကျွန်တော်တို့ဒီနေရာတစ်ခုရောက်ပြီဆိုရင်နောက်ဆုံးအချက်က business transform လို့ခေါ်ပါတယ် business transform ဆိုတာကိုရဲ့ဝါသနာကိုစီးပွားရေးတစ်ခုဖြစ်အောင်ပြောင်းလဲရတာပါကိုရဲ့ဝါသနာကိုစီးပွားရေးတစ်ခုဖြစ်အောင်ပြောင်းလဲရတယ်ဆိုတာကျွန်တော်တို့အပျော်တမ်းရိုက်တဲ့အဆင့်ကနေစီးပွားရေးငွေကြေးအရရတဲ့ဗီဒီယိုတစ်ခုရိုက်တဲ့လူတယောက်ဖြစ်အောင်ပြောင်းလဲပြီးတော့ယူဆောင်ရတာပါ။အဲ့နေရာမှာနံပါတ်၄ business ကိုပြောင်းလဲပြီးယူဆောင်တဲ့နေရာမှာအရေးကြီးဆုံးအချက်ကခုနညီပြောသွားတဲ့ရိုးသားမှုလည်းရှိရမှာဖြစ်တယ်လို့နောက်ချက်က network လို့ခေါ်တဲ့ကိုနဲ့ချိတ်ဆက်တဲ့သူတွေကိုဘသူတွေကိုတိလဲပေါ်မှာမို့တိပါလဲ။ကိုတိရဲ့သူကလုပ်ငန်းရှင်တွေကိုတိရလား။ကိုတိရဲ့သူတွေကအာ maybe ဟိုပါပေါ့တာမန်လူတွေလားပေါ့အဲ့ပုံမှာမူတည်ပြီးမှကျွန်တော်တို့လုပ်ငန်းတွေပိုကောင်းတဲ့အလုပ်တစ်ခုဖြစ်ဖို့အတွက်က networking ကအရေးကြီးပါတယ်အဲ့တော့ဒီလေးချက်ပေါ့အဲ့တော့ဟို social influencer ဖြစ်ကျင်တဲ့သူတွေအတွက်ကိုမဖြစ်မလေကျွန်တော်ပြောချင်တာနံပါတ်1ကဝါသနာပါရမယ်ဝါသနာပါဆိုနံပါတ်1ဘာလုပ်ရမလဲဆိုတော့ကိုဝါသနာပါတဲ့အလုပ်ကို design မမတ်လုပ်ပါဘာလို့ဝါသနာပါဆိုသူဒီ design မမတ်လုပ်ပြီဒုတိယအနေနဲ့ကကြတော့ကျွန်တော်တို့ဒုတိယအနေနဲ့ကကြတော့ဘာကိုပြောချင်လဲဆိုတော့ကိုဝါသနာပါတဲ့အလုပ်ကိုလုပ်တယ်ပြီးတော့ရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်အာကိုအဲကိုဝါနာပါရဲ့အလုပ်ကိုလုပ်နေရင်းနဲ့ပေါ့နော်အဲဒါဒီနံပါတ်1မှာကျွန်တော်ပြောစရာတစ်ခုရှိတယ်ကိုဝါနာပါရဲ့အလုပ်ကိုစလုပ်တဲ့အချိန်မှာကိုကိုတိုက်ခိုက်တဲ့လူတိတ်မရှိနိုင်ဘူးအဲကိုကိုတိုက်ခိုက်တဲ့လူစီအဲဘယ်သူပဲရှိမလဲဆိုကိုမိသားစုနောက်တစ်ခုကကိုတငယ်ချင်းဒါရွေးပဲဖြစ်နိုင်အမင်းဘာတွေလုပ်နေမှန်းလည်းမသိဘူးဆိုအဲ့တော့ကိုကြီးကိုဝါနာရဲ့ပါတဲ့အလုပ်ကို consistent တသက်မှတ်တက်လုပ်ပါတည်တည်ချာချာလုပ်ပါနံပါတ်1ကကြာ creative thinking creative thinking ကောင်းဖို့အတွက်ကကြာတော့ကျွန်တော်ဘာလုပ်ဖို့လိုလဲဆိုတော့စာမျက်နှာဖတ်ရတာပေါ့နော်ကိုယ့်ရဲ့ story တွေကိုလုံးမဲ့ script တွေကောင်းကောင်းလုပ်ဖို့အတွက်ဆိုရင်စာမျက်နှာဖတ်ဖို့လိုပါတယ်အဲတည်တွန်ဖန်တီးမှုကောင်းအောင်လုပ်ပါနံပါတ်3အနေနဲ့ကကြာတော့ဒီနေရာမှာတိုက်ခိုက်မှုရှိလာတယ်အဲ့တိုက်ခိုက်မှုကျင်ပတိုက်ခိုက်မှုပြောတာပါကိုမိသားစုတွေတော့မဟုတ်တော့ဘူးကိုတငယ်ချင်းတွေတော့မဟုတ်တော့ဘူးအပြင်ကနေကိုယ့်ကိုမနာလိုတဲ့ကိုအောင်မြင်မှာကိုမကြိုက်တဲ့ဒါမှမဟုတ်ကိုပြေတံမဟုတ်တဲ့လူတွေကကိုတိုက်ခိုက်ပါတယ်အဲ့တိုက်ခိုက်မှုကိုကျွန်တော်ခံရအဲ့တိုက်ခိုက်မှုကိုကြံ့ကြံ့ခံနိုင်ပြီးတော့နောက်ဆုံးအချက်ကကျွန်တော်ဒီ business ကို transform လုပ်တာပေါ့
စီးပွားရေးတစ်ခုဖြစ်အောင်ပြောင်းလဲပြီးယူတာဒါလေးကကျွန်တော်တို့ social influencer လောက်ချင်တဲ့သူတွေအကုန်လုံးအတွက်အင်မတန်မှအရေးကြီးတဲ့အချက်ဖြစ်မယ်လို့ကျွန်တော်ကယူဆတယ်ပေါ့နော်ဒါကကျွန်တော်ရှင်းမှလည်းပြောခဲ့ပြီးဒါပေါ့ရှင်းမှဟို social influencer တယောက်နဲ့ပတ်သက်ပြီးတော့လည်းကျွန်တော်ပြောခဲ့တယ်ဒါပြန်ပြီးတော့ပြောခြင်းဖြစ်ပါတယ်အဲ့တော့ဟုတ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးပြောနေရတဲ့ဇကားကြီးကလည်းအရင်ကောင်းတယ်အဲ့တော့ကျွန်တော်နည်းနည်းပြောစရာဘက်ကိုနည်းနည်းကူးပြောင်းမယ်ပေါ့နော်ပြောစရာဘက်ဆိုတော့ကျွန်တော်တို့အားလုံးဟိုဒီရက်ပိုင်းမှာလည်းယောဂရည်နဲ့ပတ်သက်ပြီးရောအားလုံးကရောကျွန်တော်လည်းအရင်စိတ်ချမ်းသာရတယ်အဲ့တော့တိတ်လည်းမကြတော့ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်တိတ်မကြခင်မှာကျွန်တော်တို့အားလုံးအရင်တိုင်းပဲအပြင်ကိုသွားလို့ရမယ်လာလို့ရမယ်ဆိုရင်ကျွန်တော်တို့အဖြစ်ချင်းဆုံးဆန္ဒအပိုင်းဖြစ်မလဲအစားချင်းဆုံးအစားစားရပါဖြစ်မလဲအတွေ့ချင်းဆုံးတော့သူကဘယ်သူတွေဖြစ်မလဲအသွားချင်းဆုံးတော့ခင်ရပါဖြစ်မလဲအတွေ့ချင်းဆုံးတော့ဟိုလူဆိုတာတက်လေအဲကျွန်တော်သတိထားပြီးကြည့်မိရပါတော့ညီနောက်ပိုင်းမှာအရန်ကိုခံစားမှုရှိတဲ့ mood ပါတဲ့ video တွေရိုက်လာများတယ်ပြီးရင်အသေးကွဲမှုဆန်တဲ့ video တွေများသောအားဖြင့်ရိုက်လာများတယ်ပေါ့နော်ဒါကဖန်တီးမှုတစ်ခုလားတကယ့်ရင်ထဲကခံစားမှုဖြစ်လားအဲ့ဒါကျွန်တော်ဖြေရှင်းတာဘာလဲဆိုတော့အဲ့ဒါဟုတ်ပြီအဲ့ကျွန်တော်သတိထားမိကြည့်မိတဲ့အရာတစ်ခုဖြစ်တယ်လေအဲ့ဒါဖြေရှင်းတာဘာလဲဆိုတော့အဲ့ဒါကျွန်တော်တကယ်ကိုယ်တွေ့ကြုံမှုခဲ့တဲ့အရာလေးတွေပေါ့အရာလေးလို့မှကျွန်တော်ကဇလန်းဖြစ်ကျွန်တော်ပြန်လဲပုံဖော်လေကျွန်တော်ဖြစ်ခဲ့တာလေဇလန်းဖြစ်ပုံဖော်လို့ကျွန်တော်စာသားလေးတွေထည့်စာသားလေး secret လေးတခြားလေးရေးပြီးတော့ကျွန်တော်တငယ်ချင်းလေးနဲ့ပေါင်းလို့ပြောပေါ့အဲ့ဒါလေကျွန်တော်ချိုးရကျွန်တော်တကယ်ဖြစ်ခဲ့တာလားတော့ဇလန်းအနေနဲ့ချိုးပါဖြစ်တာလားတကယ်ဖြစ်ခဲ့တာလေကျွန်တော်ရိုက်လာပြီကျွန်တော်လည်းတကယ်ကြုံမှုခဲ့တာလေကျွန်တော်ရိုက်ပြရတာပါအဲ့လိုမျိုးလူကကျွန်တော်တို့ကျွန်တော်ကြုံမှုဆိုမျိုးလူတိုင်းများလူကလည်းကြုံမှုတော့ကျွန်တော်ဒါလေးကိုကြိုက်ကြတာပေါ့အဲ့လိုမျိုးလေးပေါ့ဟုတ်ပြီဒီ covid ပြီးသွားရင်တော့ကျွန်တော်ကျတော့ကျွန်တော်အသွားချင်းလုံးနေရာလေကျွန်တော်တို့ပကံပေါ့ဟုတ်ပကံသွားပကံဟုတ်တယ်ကျွန်တော်ပြီးရင်တွေ့ချင်တာကျွန်တော်ငွေချင်းလေးကျွန်တော်ချေရတယ်လို့ကျွန်တော်ချေရတယ်လို့ကျွန်တော်ငွေချင်းလေးလို့ရှိရပါကျွန်တော်ငယ်ရင်ကျွန်တော်ပြည့်ကျင်လဲကျွန်တော်ပြည့်ကျောင်းငယ်ရင်လျှောက်ပတ်သွားရင်လဲအစားရင်တော့ကျွန်တော်ဟော့ပေါ့ဟော့ပေါ့တို့စားရင်လည်းများတော့ဟော့ပေါ့စားရင်လည်းဟုတ်တယ်ပေါ့ဟုတ်တယ်အာဟုတ်တယ်ညီပြောပါလေညီကျွန်တော်လည်းအဲ့ဘကန်ကိုသွားကျင်လာပေါ့နော်ဘကန်ကိုကျွန်တော်တို့ကျွန်တော်မရောက်တာတော်တော်လေးကြာပြီပေါ့နော်သွားကျင်တယ်ဘကန်ကိုသွားကျင်တယ်အဲ့တော့ဒါနဲ့စကားမဆက်ညီရကြတော့အခုနေရောကြတော့အခုဘယ်မှာဘယ်မှာနေလဲကျွန်တော်ကတော့ဇာတိကမန္တလေးမှာပဲကျွန်တော်အခုတော့မန္တလေးမှာပဲနေရပါတယ်ဗျရန်ကုန်ကများသောအားဖြင့်ရောက်ဖြစ်လာရန်ကုန်ကလည်းကျွန်တော်ရန်ကုန်မှာကျွန်တော်အဖွဲ့ရှိရဗျကျွန်တော်နဲ့ဒီဗီဒီယိုအတက်ကျွန်တော်ညီကူမောင်တော်လေးပေါ့ရှိတယ်ကျွန်တော်ရန်ကုန်မှာကျွန်တော်အလူပညာလုပ်ရှမ်းမှာကျွန်တော်ရန်ကုန်မှာလောက်တာများကျွန်တော်အဲ့အဖွဲ့နဲ့စုပြီးတော့လေရန်ကုန်မှာလုပ်နေဗျကျွန်တော်ဒီဟာအခုဘယ်မှာသွားလို့မရတဲ့အခြေအနေဆိုတော့လေဒီမျိုးဝါလေးလေးပိတ်ထားရပြီလေဘုန်းအဝင်ထွက်လို့မရဘူးဆိုတော့ကျွန်တော်အရန်ကုန်သွားမရဘူးအဲ့ပါလေဒီနေရာကျွန်တော်ဒီကဒါကြီးပြင်ကျွန်တော်ငါ့ဘုရရှိပါတယ်ငါ့ဘုရရှိပါတယ်ဟုတ်ဟုတ်ဘာလို့လဲဆိုတော့ကျွန်တော်ကလည်းဟိုဟိုနေ့ကကျွန်တော်အနုပညာရှင်တယောက်ကိုမေးနေတက်တိုက်ဆန်ဆန်ဆိုတော့ဘောနော်ကျွန်တော်ကလည်းမန္တလေးမှာမွေးတယ်မန္တလေးဇာတိပေါ့နော်မန္တလေးသားဖြစ်တယ်ကျွန်တော်ရန်ကုန်ရောက်တာက10နှစ်လောက်ပဲရှိသေးတယ်ပေါ့နော်အဲအကြောင်းမို့မေးကြည့်ရပေါ့နော်မန်ဘယ်မှာနေရလဲဆိုတာလေဟုတ်အခုလောဆယ်တော့ရန်ကုန်မှာနေနေရပေါ့နော်โอเคကျွန်တော်ပြောတာပါကျွန်တော်ရန်ကုန်မှာနေနေရအဲ့တော့ညီအစ်ကိုနဲ့နောက်ထပ်တစ်ခုဟိုအကျိုးရှိတဲ့ဇာတ်ကားလေးတစ်ခုပေါ့နော်အဲ့ဒါအခုညီကြီး online ကိုကြည့်နေတဲ့သူတွေအကုန်လုံးရောညီကိုချစ်တဲ့ပြည်သက်တွေအကုန်လုံးအတွက်ပေါ့နော်သူတို့ကိုဒီကက်ဆိုးကြီးအမြန်ဆုံးပြီးဆုံးသွားဖို့ဟိုသူတို့ကိုဘယ်လိုမျိုးလေးအာနေထိုင်မှာပေါ့နော်ပြီးရင်ဘယ်လိုမျိုးလေးကိုဘီယူဆိုင်ပါဆိုတာမေတ္တာရှိထားပြီးတော့ကျွန်တော်တို့စုမုံကောင်းပုံစံမျိုးလေးနဲ့သူတို့ကိုအချင်ချင်လေးပေးပါအောင်ဒါပါပါပြလို့လဲဆိုဒီလိုမျိုးကိုပြောလိုက်တဲ့စကားတွေဒီ live ကိုကြည့်နေတဲ့အညီကိုတကယ်ကိုချစ်ခင်တဲ့သူတွေအကုန်လုံးကအညီပြောတဲ့စကားတွေအကုန်လုံးနားဝင်ပါပဲတေချာတခုသူတို့ရင်ထဲကိုတိုက်ရိုက်ရောက်ပါအဲ့တော့အဲ့အတွက်ဟိုကိုပြောလိုက်တဲ့စကားတစ်ခုဒီလူတဦးတယောက်ကိုအကျိုးဖြစ်ထွန်းသွားရဆိုရင်ပါပြဖြစ်ဒီအလုပ်ဒီမုံမြတ်တဲ့အလုပ်တခုဖြစ်တယ်ပေါ့နော်ကျွန်တော်တို့လည်းအဲ့အတွက်အဲ့ရွယ်ချက်နဲ့ပဲဒီ program လေးတွေကိုစီစဉ်တင်ဆက်ပြီးတော့အားလုံးလည်းမပြင်းရအောင်ယောဂအကြောင်းကြီးပဲပြောနေရဆိုရင်လည်းစိတ်ညစ်မှာဆိုလို့ကိုချစ်တဲ့သူတွေရဲ့နေထိုင်မှုပုံစံလေးတွေကိုချစ်တဲ့သူတွေရဲ့ကြိုက်နှစ်သက်တာလေးတွေကိုချစ်တဲ့သူတွေတွာလာလှူရှားမှုသူတို့ရဲ့ဖန်တီးမှုသူတို့ဘလို့ဖြတ်တန်းလာရဆိုတာလေးမေးရင်းနဲ့အဓိကရွယ်ချက်ကတော့ယောဂနဲ့ပတ်သက်ပြီးတော့ကာကွယ်ထိန်းသိမ်းဖို့
သိစေခြင်းနဲ့ရွေးချယ်တဲ့ဒီ program လေးကိုလောက်တာပေါ့နော်အဲ့တော့အဲ့ဒါလေးညီလေးတို့ပြောပြပါဦးဒီချိန်မှာတော့ကျွန်တော်ဗာပြောရှင်ရတော့ဒီချိန်မှာဆိုတော့အိမ်မှာပဲနေနေရှင်ပေါ့အိမ်မှာပဲနေပါအိမ်မှာပဲနေပြီးတော့လက်ကိုကလည်းနိုင်ပွဲခြားတစ်ခါပြီးတနားရီတနားရီတစ်ခါပြီးစေပေါ့ပြီးတော့ကျွန်တော်ဆက်လာပြောခဲ့တယ်ပေါ့ကုသခြင်းနဲ့ကာကွယ်ခြင်းဟာဘယ်ကြည့်ရလဲမဖြစ်ခင်ကလေးကမဖြစ်အောင်ကြိုတင်ကာကွယ်ထားရမှာလေကြိုတင်ကာကွယ်မှဒါမှအဲ let's go လက်ကိုဆက်ပြန်တိကျတာစေပေါ့ဒီကကျွန်တော်အပြင်ပြုံးဖြစ်မနေထွက်လို့ last step ပြီးထွက်တာလို့ပြင်ပါ last step ပြီးထွက်ပါပြီးရင်ကိုကူးဆက်ခံရရင်ကိုကအိမ်ပြန်ရတယ်ကျွန်တော်ကွန်ပျူတာလိုပါကူးဆက်ခံရတယ်ကြတော့အဲကြောင့်ကာကွယ်တာအကောင်းဆုံးပဲလေကာကွယ်တော့ကာကွယ်ပါအဲဘယ်မှမသွားပဲအိမ်မှာပဲနေပါအပူကောင်းပါလေကအင်တာနက်သုံးနေပြီးဒီမှာ easy ပေါ့ပြီးရင်ကိုချစ်တဲ့တယ်လို့မတွေ့ရလဲဆိုတော့ဒီကဆွေးပြီးသွားရင်တွေ့ရမှာခဏတိခံလိုက်ပါဒါရီယာတစ်သလုံးဖြစ်မှာမဟုတ်ပါဘူးမကြင်ရင်တေချာပေါ့တေချာပေါ့ကိုဒီကကြီးကတော့ပြီးသွားပါပါကျွန်တော်လည်းပြန်ပြီးချင်းနေပါပြီလို့အဲ့ဒါမျိုးဒါကိုကကာဝယ်ပါကိုကာဝယ်မှကိုကာဝယ်မှအဲ့လိုမျိုးတခြားလူတွေမကူဆက်ပါဒါမှတဖြည်းဖြည်းတဖြည်းဖြည်းနဲ့အဲ့လိုကိုကကာဝယ်တခြားလူတွေကာဝယ်အဲ့လိုမျိုးကာဝယ်တဖြည်းဖြည်းဒီကကြီးကပြောက်သွားပါပါဟုတ်ကဲ့ပါအညီအရန်ကောင်းပါလေဘာဖြစ်ဖြစ်ဒါဒီကျွန်တော်တို့ဒီကက်ဒီအမြန်ဆုံးပျောက်ကင်းသွားမှာပါကျွန်တော်တို့အကောင်းဘက်ကတွေးမယ်ဆိုရင်အခုချိန်ဒီလူတွေကိုပြန်ပြီးတော့ကိုကူကိုတုံးတက်ဖို့အချိန်ပေးလိုက်တဲ့အချိန်မှာပဲဥမာအမှုပညာရှင်ပဲဖြစ်ဖြစ်အခုလိုလိုစီးပွားရေးနဲ့ပတ်သက်တဲ့အကြံပေးပဲဖြစ်ဖြစ်အာနောက်တစ်ခုဟိုလက်လုပ်လက်စားပဲဖြစ်ဖြစ်လူတိုင်းလူတိုင်းပေါ့နော်ညီလေးတို့ social influencer ပဲဖြစ်ဖြစ်အားလုံးကိုအခုကခဏရက်ပြီးတော့ကိုယ့်ရဲ့ဘဝတက်တက်တာမှာကိုလုပ်ခဲ့တဲ့အလုပ်တွေကိုတငယ်ချင်းနဲ့ဆက်ဆံတာတွေကိုပြန်ပြီးတော့စဉ်းစားဖို့အချိန်ရတဲ့အချိန်ပဲဒီအချိန်မှာကျွန်တော်စဉ်းစားရောဘယ်သူပေါ်မှာတော့ငါမကောင်းခဲ့တာပဲဘယ်သူပေါ်မှာတော့ငါကောင်းခဲ့တာပဲအတူတွေရောငါကောင်းဖို့လိုသေးတာပဲနောက်တစ်ခါငါလုပ်တဲ့အလုပ်တွေမှာလည်းဘာဘာစူးစမ်းဖို့လိုသေးတာပဲဆိုပြီးတော့ကိုကိုကိုပြန်တုံးတက်လို့ရတဲ့အချိန်ကောင်းလို့ကျွန်တော်တို့မြင်နေပေါ့နော်အဲ့အတွက်ဒီကာလဒီအချိန်ခဏအတွက်မှာကျွန်တော်တို့ပြီးဆုံးသွားလိမ့်မယ်အဲ့တော့ကိုကိုတိုင်းဟိုဂရုတစိုက်နေထိုင်မယ်ဆိုရင်တေချာတစ်ခုကကျွန်တော်တို့မြန်မာပြည်မှာရှိတဲ့မြန်မာသူမျိုးအားလုံးကိုကာကွယ်ထိန်းသိမ်းတာနဲ့အတူတူပါပဲအဲ့တော့အခု live ကိုကြည့်နေသူတွေအကုန်လုံးကိုကိုကိုဂရုတစိုက်နေထိုင်မှာဒီယောဂကြီးအမြန်ဆုံးပြောက်ကင်းသွားမှာလို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်အဲ့တော့ဒီပေးတဲ့ဆူတောင်းလေးအတွက်လည်းအရန်ကိုကျေးဇူးတင်ပါတယ်အခုဒီ live ကိုကြည့်နေတဲ့သူတွေအားလုံးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ညီကိုလည်းဒီစီစဉ်မှာပါဝင်ပေးတဲ့အတွက်အရန်ကျေးဇူးတင်တယ်နောက်တစ်ခုကအခုလိုနားနေတဲ့အချိန်ပြီးသွားပြီဆိုတာနဲ့အားလုံးလုပ်ငန်းတွေအားလုံးပြန်ဆပြီဆိုတာနဲ့အလုပ်တွေဇွတ်တိုက်လုပ်ပြီးတော့ကိုဘွားမှာကိုချစ်တဲ့တငယ်ချင်းတွေကိုချစ်တဲ့သူတွေပြီးရင်ကိုလှုပ်ချင်တဲ့အလုပ်ကိုလှုပ်ပြီးဝင်ဝင်အများကြီးရပါစေလို့ကျွန်တော်ကဆုတောင်းပေးပါခင်ဗျာ။ဟုတ်ကဲ့ပါ။အကြောင်းလေးဆုတောင်းပေးရပါတယ်။ပြီးရင်ဒီ live ကိုကြည့်နေတဲ့ပရိသတ်တွေရောအဲဒီမြန်မာတပြည်လုံးတကဘာလုံးမှာရှိရတဲ့ရောဒီကက်ဆိုကြီးမှာကင်းလို့ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်။ဟုတ်အားလုံးကိုစားပေးတဲ့ဆုနဲ့ပြေပါစေလို့ကျွန်တော်ကလည်းပြန်ပြောပေးပါတယ်ညီ။အဲ့တော့အားလုံးဟိုအရန်ကိုကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေညီလေးလေးအဲကိုအိမ်မှာနေရင်းနဲ့ကိုလှုပ်ချင်တဲ့အလုပ်တွေကိုတိတိမကပုံမလုပ်နိုင်ပါစေမြန်မာပြည်ကြီးလည်းအမြန်ဆုံးဒီကက်ဆိုရကင်းဝေးပါစေလို့ကျွန်တော်ဆုတောင်းရင်းနဲ့ဒီစီစဉ်လေးကိုကျွန်တော်ဆုံးသတ်ပါတယ်ညီကျေးဇူးတင်ပါတယ်ညီဟုတ်ကဲ့ကျေးဇူးပါနော်ဘိုင်ဘိုင်ညီလေး